Cái này vậy đó. Đây là bên ai vậy đấy. Chà đã hả mày. Chào bạn nhé. Mày nói vào ngoài đấy thì nào. Liên quan từ vì loại sẽ liên quan từ dòng in hậu đẹp. Camera bueno. 3.3.3.3 inheritance là âm mưu sát hại gì đó em là khoan dây được phải mày đó inheritance là âm mưu sát hại gì đó nói ta nói đi à mi ba đi à nhu yu đi âm mưu bê sát hại mà nó lại gì mà nó Everyone knows that offsprings tend to be like their parents. Đúng thì à, đấy, offsprings và tar mi bọn nó. Offsprings tend to be like their parents. Đó, tar mi à, mi bà đi nè bé. Tu bố mi hay xóa lưu thì đấy. But why is this? Hàm lộ lệ. And why are they not ever exactly the same? Đà bông ra nè đủ à chế, hô biểu, nó. Đà bông ra nè đủ à lệ, hô biểu, hô nó. Each of the animals in a photograph has inherited many of its features from its parents. Ông mà bây giờ bầu nhìn thấy mà chỉ là tới đây giờ đi ạ. Đúng rồi, mi bay âm mùi hiểu. Sao khả năng giờ đấy? Ai mà miền đà bể. Miền đà bể nó. Inheritance is the passing of features from parents to the offspring. Nếu như âm mùi sao khả năng giờ đấy, passing of features nó, đúng rồi là khả năng hiểu. Pass lâu lại ta. From parents to the offspring. Ni ba ni tai mi yo. Ai de yau no ja ya. No? Inheritance is the passing of features from parents to the offspring. Ai de yau no ja. Nó bông lý mà bia thả đấy nó. Rồi quay xin nó bà. Quay này tu à có phí chị. Thì anh bông lý gì bị phí dụng mấy ra chạm. Quay xin nó bà quay này tu. Có phí chị vậy nó. Bông gì bị dụng bà mì này ra phí.
Review number one. List three features that the Yen graph has evidence for its parents. Take a look at Tabaulia, no? Do me bazia. Bamu is second, eh? You are to me van a bachetti to label. Then she, long neck, long legs, long as the janks. Vale, long neck, long legs. Yo. Sport pedanks. Yare. Pedankos, no? Ya bo aquati to give, no? Now, me bane do the chatty go like ye, you know? Oh, Bama keke game machine, no? Number two. List three features that to get bitten have another from experience. Like John Daly, John Maysia, Jutar and Lakanai. Bar color, eye color, and behavior. Hmm. Yeah, you know, far color, far pattern, violent behavior. We are by you only. Since I look at no. We are out of them. We are young, yeah. Me was yanni. You had a no, the aqua bogum. I'm way a shade at all, no? I will tell my lady, hold them. I'm way a shade to me, duly. I shall muse with she, anyway. I don't mean my muse to do it. Are you ready? มวยสักแค่นั้นแหละเนาะญาติมาจาวันนี้มวยละได้ก็อ่ะมวยอ่ะโตมาเว้ยเนาะเออสามนาเพจ 45 Page 45 ma, what causes variation? Variation sura matu ni jin ni. Matu ni jin ni o phit si ya factors. Ba na che si le. Tin ga bi wa yin lo. Variation ni go phit si de factors ba na khu si le. เดี๋ยวบ่าวเอ้ยแกมาเลยพ่อเหรอเนาะไลน์เนี่ยจ่าว่าล่ะมิ What causes variation? Change the environment. Change the environment. Yeah, no. I saw by him up by. I saw by him up by, no. You know. เดี๋ยวเนี่ยไม่ตุงนี้อ่ะเดี๋ยวเนี่ยไม่ตุงนี้ป่ะเนาะเปลี่ยนชื่อสว่าดีไม่ตุงนี้จริงเนี่ยบาจังผิดเลยส่วนติดกับจีนส์เอ้นอกตะชักก็เอนไวรอนเมนต์ปะวนจีนเตยอมวยจังอะตัวอย่างไปซ้ําๆ46ปีแล้วเว้ยจีนส์ยูยูวีซาเนาะจ้างมาป่ะเมียนมาเลยไข่ပြောจ๋าเลยอภิจีนอเมจีนส์เนาะจีนส์สว่ายูยูวีซายูยูวีซา ပြောနေတာကဒီမျိုးဗီဇာကပြောင်းလို့မရဘူးเนาะဟုတ်တယ်မလားပြောင်းလို့မရဘူးညင်ကြည့်မယ်you are human eh? You are human because you inherited human features from your parents မင်းကလူဖြစ်တယ်ဘာကြောင့်လဲဆိုတော့
မင်းအမွေဆက်ခံထားတယ်တဲ့လူမိဘစီအမွေဆက်ခံထားကျင်းနော်မပြောင်းလို့မရဘူးပြောနေတာနင်ခုချိန်ဒီနင်တို့ခုမွေးလာတယ်ဟုတ်တယ်မလားကြောင်ဖြစ်ချင်လို့မရဘူးခွေးဖြစ်ချင်လို့မရဘူးလူပဲဖြစ်လို့ရတယ်ကျင်းနဲ့တခြားအကောင်ဖြစ်လို့မရဘူးနော်ဒါပဲ James ကိုဘာမှပြောင်းလဲယူလို့မရဘူး An animal does belong to one species always give birth to yan that belong to the same species. နောက်ပြီးတော့တားတော့နေပြီးတော့နောက်ထပ် next generation ဟာလည်းလူပဲဖြစ်မှာပဲ။နော်။လူရေးထားအရှင်းရှင်းလေးပဲနော်။ An animal that belongs to one species always give birth to the yan that belongs to the same species. အဲဒီမျိုးကိန်းလည်း same species မျိုးစိတ်တူတဲ့ခက်လေးပဲထွက်ပါလေ။ This happens because each animal has a set of instructions it says. ဒါဘာကြောင့်ဖြစ်လဲဆိုရင်တော့တိရစ္ဆာန်တိုင်းမှာသူတို့စီမှာ set of instruction in it says says တွေထဲမှာ instruction ရှိပြီးဒါအဲ့ဒီ instruction ကို genes လို့ခေါ်တာမွေးကလေးကပါပြီးတာเนาะ has a set of instruction in it says this instructions are called genes အဲ့ဒီ instruction တွေကို genes လို့ခေါ်တယ် the genes determine the characteristics of the animals အဲ့ဒီ genes ကပဲအဲ့ဒီဆန်လေးရဲ့ characteristics ကိုဆုံးဖြတ်ပေးတယ်နော်အဲ့ဒါမြင်သား The genes determines the characteristics of the animal genes ကပဲ characteristics of animals အဲ့ဒီဆန်လေးရဲ့ရှိတဲ့မြ characteristics တွေ behavior တွေနော်အကုန်လုံးကို genes ကအများကြီးဆုံးဖြတ်တယ်ပြောရရင် They provide a set of instructions for breeding an animal belonging to a particular species. They provide a load ပေးတယ်ပေါ့နော် a set of instructions ဘာလောက်ရမလဲဆိုတော့သူကခိုင်းပေးတာ instruction ပေးတာပေါ့ for breeding an animal belonging to a particular species. မျိုးစိတ်တစ်ခုအတွက်ဘာလောက်ရမလဲဆိုရင် instruction ကိုပေးပြီးတာဥပမာပြောရမယ်ဆိုရင်ဇာတ်တို့တိတိတသားကွဲရတော့ကြွက်ပေါ့မျိုးလုံးနဲ့မြင်အောင်ပြောတာဘာလို့လူတွေညကြရင်ဘာလို့လဲအေးတယ်မအေးပဲကွာဘုဖုန်းတုံးနေရတာတပိုင်းပေါ့နော်တကယ်တမ်းလူဆိုတာညအေးတယ်မှောင်လိုက်ရင်အေးတယ်ရမနော်အဲ့ဒါဘာဖြစ်လို့လဲလူဖြစ်လို့ပဲလူဖြစ်လို့ပဲရှင်းရှင်းလေးနော်သူက inheritance gene from their parents တို့မိဘစီအမွေဆက်ခံထားတယ် characteristics တွေအမွေဆက်ခံထားတယ်ညပဲရောက်အေးတယ်အမေအနေထားမှာကြွက်ကကြတော့ပြောင်းပြန်ဖြစ်တယ်ဟုတ်တယ်နော်ကြွက်ကညရောက်တော့မှအစာရှာထွက်တယ်ဒါနဲ့သူ့ရဲ့ genes ပဲသူ့ရဲ့ characteristics ကို behavior ပေါ့နော် behavior ရဲ့ characteristics ကိုမှောင်လာမှအပြင်ထွက်တာမင်းတို့မနက်ပိုင်းနေဆိုကြွက်တွေကိုတိတ်မတွေ့ဟုတ်တယ်မလားမနက်ပိုင်းမှာကြွက်တွေရှောက်သွားနေရတယ်ရှားတယ်နေတာပဲမနက်ပိုင်းမှာကြွက်ရှောက်သွားနေပြီဆိုရင်အဲ့ဒါသူတော်တော်စားစရာမရှိတော့ဘူးအော်ရုံဆိုရင်ကမနက်ပိုင်းဆိုသူကအိတ်နော်ဒါပဲအမွေဆက်ခံတယ်ဆိုတော့နော်ရုပ်ကိုပဲမွေဆက်ခံတာမဟုတ်ဘူးဆရာပြောနေတာ behavior အစအမွေဆက်ခံတယ်နော်အော်ဆက်ကြည့် all organism have genes plants bacteria and fungi all have genes အကုန်လုံး genes ရှိတယ်တက်ရှိတိုင်းက genes ရှိတယ်ညာဟုတ်တယ်လေငါတို့တရတိအစီကိုအပင်ဆိုင်လိုက်လို့ညောင်ပင်ပေါက်မလာဘူးနော်တရက်ဒီအစီကိုအပင်ဆိုင်ရင်တရက်ပင်ပဲထွက်လာတယ်အသီးသီးရင်လည်းတရက်ဒီပဲတည်တယ်ပြောချင်တာက a set of instruction ရှိတယ် genes ပေါ့နော်တရက်ဒီဆိုင်လိုက်တဲ့အချိန်မှာမှားပြီးတော့ညောင်သီးတွေတည်မလာဘူးဘယ်တော့မှမတည်ဘူးနော်နေရင်တရက်ဒီပဲတည်တယ်ဘာကြောင့်လဲဆိုတော့သူတို့မှတ်ထားတဲ့ဟာရှိတယ်မှတ်ထားတဲ့ဟာရှိတယ်နော်အဲ့ဒါကို genes လို့ခေါ်တယ်စားစားကြည့်မယ်နော် genes are passed on to offspring from parents ဒါလည်းသိပြီးသားဖြစ်မယ်နော်ခဏခဏပြောနေတူတာတားသမီးစီကိုမိဘကနေပေးလိုက်တာတဲ့အဲ့တော့ညီမရှိတဲ့တားသမီးတွေဥပါဒါကိုဘယ်သူနဲ့တူရဲ့လို့ထင်လဲတဲ့ပတ်ဝန်းကျင်လူတွေပြောတာကြောက်ပေါ့ဟဲ့သမီးလေးကအဖေနဲ့တူလိုက်တာတော့အမေနဲ့တူလိုက်တာတော့တားလေးကအဖေနဲ့တူလိုက်တာအမေနဲ့တူလိုက်တာကြောက်ဦးတယ်နော်ဘာကြည့်ပြီးပြောပါဘ
အားကြည့်ပြီးပြောတာအဖေနဲ့တူပဲအမေနဲ့တူပဲဘာလို့ကြည့်ပြီးပြောရလို့တင်တော့အမမကြည့်ပဲပြောမျက်လုံးမှိတ်ပြီးပြောတာမဟုတ်လောက်လေညနာပဲကြည့်ပြီးပြောတာနော်အလွယ်ပြောလိုက်ရင်ဟာအဖေနဲ့တူတယ်အမေနဲ့တူတယ်ပြောတယ်ဆိုတာမျက်နှာကိုပဲကြည့်ပြီးပြောတာတကယ်တမ်းဒီမှာရှိတဲ့ကလေးအကြောင်းသားအကြောင်းသူတွေအကုန်လုံးဟာအဖေနဲ့တဝက်တူပြီးအမေနဲ့တဝက်တူနေပြီရမနော်။ဘာကြောင့်လဲလို့မေးရင်အဖေစီကဂျင်းစ်တဝက်နဲ့အမေစီကဂျင်းစ်တဝက်ကိုပေါင်းပြီးတော့မှဖြစ်လာတာ။ဖေတဝက်အမေတဝက်တေချာပေါက်တူနေပြီ။ပိုတူတယ်ဆိုတာမရှိဘူး။ဒါပေမဲ့လူတွေဟာအဖေနဲ့တူတယ်နော်အမေနဲ့တူတယ်ဟောပြောဆိုတာသူတို့မျက်နှာတစ်ခုပဲကွက်ကြည့်ပြီးပြောတာ။ဒါကြောင့်မလို့အဖေနဲ့တူတယ်အမေနဲ့တူတယ်ဖြစ်လာတာတကယ်ကဘယ်သူနဲ့မှမတူတာမဟုတ်ဘူးနှစ်ယောက်လုံးနဲ့တူတယ်50 50တူတယ်တပိုင်းချင်းစီဖြတ်ပြီးကြည့်အဲ့တော့နော်မျက်နှာတစ်ခုလည်းအကွက်မကြည့်ဘူးတကူလုံးကိုကြည့်ရင်50ရာခိုင်နှုန်း50ရာခိုင်နှုန်းတူတယ်ဘာကြောင့်လဲဆိုသူရှင်းပြတာအောက်မှာကြည့် half of your genes came from your father and half from your mother မင်းတို့ရဲ့ဂျင်းစ်ရဲ့တဝက်ကအဖေစီကလာပြီးတဝက်ကအမေစီကလာတဲ့။ This is why children tend to have some characteristics like their father and some like their mother. ဒါကြောင့်မလို့ကလေးတွေရဲ့လက္ခဏာတွေကအဖေနဲ့လည်းတူမယ်၊အမေနဲ့လည်းတူပါတယ်။ညာနော်။ Okay, တချို့ရှိတယ်ဟာမျက်နှာလေးကအမေနဲ့တူပေမဲ့အတကူလုံးအမေနဲ့တူတယ်ပေါ့နော်။အာတချို့ကကတိကတ်သက်ပြော။အာတကူလုံးအမေနဲ့တူတာ။အဲ့ဒါဆိုရင်ဟဲ့ဘိုက်ကကလေးစားတွေဘာတွေအဖေနဲ့တူနေရဖြစ်နိုင်တယ်။နော်အဲ့ဒါမျိုးပေါ့။ရောင်းနေတာ50 50ပဲတော့သွားတယ်နော်။မမတူတူရှာရှာကြီးတယောက်နဲ့တူနေစရာအကြောင်းမရှိဘူးလေနော်။ရမ်းလား။ဟာရည်ရမ်းနိုင်နော်။ညမ်းတစ်ခေါက်ဖတ်မယ်နော် James Audio တွေဖွင့်မယ် James you are humorous because and how tells you man to be transformed and not that belongs to the species on the street to the this happens because if everyone has a side of interest, we need to determine the characteristics of the animal. If the fact is that the children of the animal belong to a particular species or organism, there's a choice of half gene and gene. It's the first time to show off the characteristics of the other. This is why children tend to be like a mom. ရအောင်ဆက်မယ်နော်အဲငါတို့ပြောင်းလို့မရတာကတော့ genes ပဲ
ဒါမဲ့ဆရာတို့ရှေ့မှာပြောပြီးပါရင်နှစ်ချက်ရှိတယ် variation ပေါ်မှာတက်ရောက်တာနောက်တစ်ချက်က environment နော် environment ရဲ့ factors တွေရှိတယ် genes ကိုတော့ပြောင်းလို့မရဘူး environment ကိုတော့ပြောင်းလို့ရတယ်နော်အဲ့ဒီဘက်မှာဆက်ကြည့်မယ် page 47 genes and environment as we have seen your genes are not the only reason for why you are အခုမင်းတို့ဒီမှာဖြစ်နေတဲ့ကြောင်းသားကြောင်းသူတွေဖြစ်တည်မှုဟာ genes တစ်ချက်တည်းနဲ့တက်ရောက်တာတော့မဟုတ်ငါတို့မြန်မာမှာဆိုရင်စကားရှိတယ်လေဟုတ်တန်ဃာနာနီတန်ဃာမုဆိုးနာနီမုဆိုးဆိုပြီးတည်ရမလားအဲ့လိုမျိုးပဲပေါ့ your environment also has a big effect မင်းတို့ရဲ့ပတ်ဝန်းကျင်တက်ရောက်မှုဟာလေကြီးမာတယ်နော် big effect ရှိတယ်ဘာလို့လဲဆိုတော့ကိုရောက်နေတဲ့နေရာပေါ်မူတည်ပြီးလူတွေကပြောင်းလဲသွားတယ်နော်ရောက်လဲပါတယ်ဥမာဆိုပြောနေတာကမြန်မာနိုင်ငံမှာရောက်နေတဲ့လူကမြန်မာဝတ်စုံဝင်ဝင်မယ်တို့တော့ UK ကိုရောက်သွားတဲ့အချိန်ကျရင်မြန်မာဝတ်စုံကိုဝတ်ချင်ပါတယ်ဆိုပြီးနေ့တိုင်းဝင်နေလို့တော့မဖြစ်ဘူးသူများအမြင်မှာဟုတ်တယ်မလားကန့်လိုက်ရင်ဘယ်သူမှမြန်မာဝတ်စုံမဝတ်တဲ့အနေထားမှာကိုကနေ့တိုင်းနေ့တိုင်းမြန်မာဝတ်စုံပဲဝင်နေလို့မဖြစ်ဘူးတခါတလေဝင်တော့ရပြီဒါ environment effect တည်တည်တတ်တာပဲလေဒီဝတ်စုံပဲဝင်နေရတော့ဒါပေမဲ့ပဝင်းကျင်ရတက်ရောက်မှုပြောင်းလဲသွားတယ်အခုလည်းမြန်မာမှာလည်းအဲ့လိုပဲမြန်မာမှာဟုတ်တယ်မလားဟိုးလုံးဝဟိုယူရိုစတိုင်မျိုးဒါမှမဟုတ်ရင်အခုဆိုရင်အကုန်လုံးကကိုရီးယားမိန်းမမိန်းမတွေကြည့်ပြီးတော့အဲ့ဒီလိုမျိုးလိုက်ဝတ်ကြတယ် This is an environment effect လေ TV မှာကိုရီးယားမိန်းမမိန်းမဖုန်းမှာဟုတ်တယ်မလား YouTube မှာကိုရီးယားမိန်းမမိန်းတွေရဲ့ဒီဇိုင်းတွေကိုကြည့်ပြီးတော့လိုက်ဝတ်တယ်ဒါ environment effect ပဲ environment မှာတွေ့လို့ဝတ်ကြတယ်အကြိမ်များနေလို့အခုချိန်မှာ YouTube တွေမကြည့်ဘူးဟုတ်တယ်မလားဝီရီယာမီနာမီမီတွေကိုမတွေ့ဘူးဆိုရင်ဝင်ချင်မှာပေါ့ဗျာလေမမြင်ဘူးတော့လေမမြင်ဘူးတော့မဝတ်ဖြစ်တော့အဲ့ဒါပြဒါ environment effect ကိုပတ်ဝန်းကျင်မှာဘယ်သူတွေဘာဝတ်နေလဲအဲ့ဒီပေါ်ပုံတည်ပြီးလိုက်ဝတ်ကြတာလေအားလုံးအသက်အရွယ်လိုက်ပြီးတော့အသက်အရွယ်လိုက်ပြီးဝတ်ကြတယ်နော်ဥမာအသက်60အရွယ်အဖိုးကြီးတယောက်ကဟုတ်တယ်မလားဝီရီယာမီနာလိုမျိုးဝတ်ထားရင်အဆင်ပြေမလားပါဝင်ကြရင်ဘာပြောမလဲအဲ့လိုမျိုးလေးပဲเนาะ environment အဲ့တော့အဲ့ဖိုးကြီးစဉ်းစားရမယ်ငါတို့အဲ့လိုလိုမဖြစ်ဘူးဒီလိုလေးပဲဝင်มาဖြစ်မယ်ဒီလိုလေးပဲနေมาဖြစ်မယ်အဲ့လိုစဉ်းစားရင်လည်း environment တက်ရောက်မှုရှိတယ်เนาะအဲ့ဆက်ကြည့် for example a child might inherit the genes to grow tall from his parents ဟောကလေးတယောက်ဟာအဖေအမေရက်ရှည်ကလေးဟာရှည်ဖို့များတယ်ရှည်ဖို့များတယ်အဖေအမေရက်ရှည်ကလေးဟာရှိဖို့များတယ် but ဒါပေမဲ့ if he doesn't get enough to eat while he is a small child then he may not grow tall ဒါပေမဲ့ငယ်ငယ်တုန်းကဟုတ်တယ်မအဖေအမေကရက်ရှည်တော့လေဒီကလေးကစားစရာမရှိငတ်ပြတ်နေရှိဖို့အတွက်အဟာရမရှိရှိမှာမဟုတ်တော့ပြောချင်တာသူ့မှာရှိမဲ့ gene တော့ပါလာတယ်ဒါပေမဲ့ environment မှာဟုတ်တယ်မလားစားစရာမရှိတဲ့ environment ကိုရောက်နေတယ်။ resource မရှိဘဲနဲ့တော့ရေစရာကြောင့်မရှိတော့ဘူး။ညာမနော်။ဒါကြောင့်မလို့တချို့ကြားဘူးလားရှိမယ်။လေရှူလိုက်တိုင်းဝရတယ်လို့ပါလို့ပြောရတယ်တချို့ဆို။ဘာမှမစားဘူးဝနေရပဲ။ကျွန်တော်ကျမဘာမှမစားဘူးဝနေရပဲ။ဆိုတာက genes effect လည်းပါတယ်။အဘေးမယားဝတဲ့ genes မျိုးပါတာ။စားရမြအဟာရဖြစ်တယ်ပြောချင်တယ်စားရမြဥရေအရန်အလုတ်လုတ်တယ်တကုံဆုတ်တယ်အဲ့လိုလူမျိုးဟာသူများနဲ့မတူဘူးစားလိုက်တာနဲ့ဝါတယ်အဲ့လိုပဲတချို့ရှိမယ်ဘလောက်စားစားပိန်နေတယ်နော်ဘလောက်စားစားပိန်နေအဲ့ဒါလေ genes effect ရှိတယ်နော် genes effect ကဘာလဲဆိုတော့အမေမေကပိန်နေသူ့ရဲ့ဥလမ်းကြောင်းကြီးကလည်းစားရမြအကုန်လုံးမဆုတ်ဘူးဆိုရင်ဘလောက်စားစားပိန်နေဒါက genes effect ဟုတ်ပြီအဲအစားနဲ့ပတ်သက်ပြီးပဲ environment effect ကကြတော့ပါလဲဆိုတော့စားတဲ့အစားအစာတွေပေါ်မူတည်ပြီးတော့ဝလာပိန်လာဖြစ်ပဲဒါတို့မြန်မာလည်းကြည့်ကွာမြန်မာနိုင်ငံမှာဆိုကဲမြန်မာအစားအစာတွေများများစားတော့ပါဖြစ်တယ်ဟုတ်တွေးတိုးစီဂျူတွေများများဖြစ်တယ်ညာမနော်ဒါပဲမွေးငါတို့အုံနှုတ်ခေါက်ဆယ်တို့မနဲ့မနဲ့စားလိုက်ကြတချို့ဆိုနေ့တိုင်းနေ့နေ့မွေးငါစားရလို့ရှိတယ်နော်နေ့တိုင်းနေ့မွေးငါစားရလို့ရှိတယ်။မွေးငါထဲမှာငံပြားရည်တွေစားရည်အချုံမှုန်တွေမြောက်များစွာပါတယ်။
များများစားနေ့တိုင်းစားသွေးတိုးစီဂျိုလေးဖြစ်မယ်အကယ်၍များငါတို့ကယူရောယူလို့ရောက်ပါအောင်ယူလို့ရောက်ပါရင်အဲ့ဒါတွေဖြစ်ချင်မှဖြစ်တော့မှာ mainly ကတော့သွေးတိုး no ယူရောမှာသွေးတိုးနည်းတယ်စီဂျိုနည်းတယ်ဘာဖြစ်လို့လဲဆိုခုနဆရာပြောရပဲမွေးငါးရဲ့အုံနှုတ်ခေါက်ဆိုရင်မစားလို့မရတော့လားစားခြင်းဟုတ်တယ်မလားမျိုးမှာပတ်ရှာပြီးမှစားလို့ရဒီမှာလိုလမ်းထိထွက်တာနဲ့မွေးငါးဆိုင်တွေ့တာမဟုတ်ဘူးနော်မြန်မာနိုင်ငံမှာသဟုတ်တယ်နော်လမ်းထိထွက်တာနဲ့မွေးငါးဆိုင်ရှိတယ်ဟိုတူကတူခိုင်းနေကနားနဲ့တေချာဖွင့်ခြင်းဖွင့်မယ်မဖွင့်ခြင်းမဖွင့်ဘူးအဲ့ဒါမျိုးပေါ့နော်မွေးငါးဆိုင်ရှိတယ်ဒီဟိုမှာယူရောရောက်သွားလို့ရှိရင်ရှိချင်မှရှိတော့ယူရောမပြောပါနဲ့စင်ကာပူပဲကြည့်ပါစင်ကာပူရောက်သွားတယ်စင်ကာပူကလူတွေကြီးကြီးလိုက်တော့စင်ကာပူကလူတွေဆိုရင်တွေးလို့စီချိုရှာတယ်ဘာလို့လဲဆိုတော့ FDA ရှိတယ် FDA ကတော့ဒီအားငန်နေဟာကြီးဆိုရင် approve မလုပ်တော့ပြီးတော့အဲ့သူတို့နိုင်ငံဟာကြီးဆိုလဲပေါ့တယ်ဟိုရောက်ရင်စားကြည့်ပေါ့နော်အဲ့လိုရတာမတူဘူးဒါ environment effect ပဲနော် genes နဲ့မဆိုင် environment မှာစားလို့မရတော့ရင်ငါတို့မစားတော့ဝယ်လို့မမရတော့စားလို့မရတော့နော်အဲ့လိုအော်ဆက်မယ်ပြောချင်တာကတော့အရက်ရှည်တာကလည်း environment effect ရှိရနော်အဲ့တော့ပြောရရင်အရက်ပူတဲ့လူတွေအတွက်ပြောချင်တာပါအရက်ပူတဲ့လူတွေအရက်ရှည်ခြင်းနဲ့ဟာမျိုးရိုးကလိုက်မှာပေါ့အဖေကလည်းပူတယ်အမေကလည်းပူမှာတော့ငါလည်းပူမှာပေါ့ no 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 အဲ့ဒါဂျင်းကိုအကုန်ပုံချလိုက်တယ်လို့ဖြစ်သွားလိမ့်မယ်ရမနော်အရက်ရှည်ခြင်းတဲ့လူတွေစူးစမ်းလို့ရလားရတယ်ငယ်တုန်းစူးစမ်းလို့ရတယ်ဘာလို့လို့ရလဲဆရာတို့ပြောတာအရက်ရှည်နိုင်တဲ့နည်းလမ်းတွေအကောင်လုံးသုံးဖို့လိုတယ်ဒါကြောင့်တချို့တွေရှိတယ်အဖေအမေပြုပေးမဲ့တာသမီရှိတယ်ဘာလို့လဲဆိုတော့ तू ကဂျင်းတစ်ခုတည်းနဲ့ဆုံးဖြတ်တာမဟုတ် environment ပါတယ်ဘာတွေလုပ်လို့ရလဲအားစေးတွေတောက်လို့ရတယ်ခုနောက်ပိုင်းပေါ်လာတဲ့အားစေးအများကြီးရှိတယ်အရက်ရှိစေတယ်အားစေးတွေနော် habitat thing grow ပေါ့နာမည်ကြီးရတာဆို habitat thing grow လို့ဘာလို့ရှိတယ်ပြီးဝိုင်း calcium တွေရှိတယ်ဟုတ်တယ်နော် vitamin D အရက်ရှိမဲ့ဟာတွေပြီးရင်ရေကူးလို့ရတယ်နော်များများစားရေကူးအဲ့တော့တချို့ကရေကူးရင်ရက်ရှည်ရလို့ပြောတာပဲငါတော့သွားကူးတာပဲရှည်မမရှည်တာလည်းမရှည်ဘူးပေါ့နော်ရက်ရှည်ခြင်းလို့ရေသွားကူးတယ်ရှည်လည်းမရှည်လာဘူးဆိုရင်အဲ့ဒါဟိုဂျင်း effect ကတော့ရှိနေမှာပဲပေါ့နော်ဂျင်း effect ကတော့ဆရာတို့ကပြောင်းလို့မရဘူးဒါကြီးကိုလက်ညှိုးသွားထိုးနေလို့မရဘူးအဲ့တော့လှုပ်လို့ရတာကရေကူးရုံနဲ့မပီးဘူးလိုက်စားဖို့လိုနေတယ်ဆိုတော့ခုနဆရာပြောလို့ပဲအဖေအမေကဂျင်းကအရက်ရှည်ပြီမဲ့သူ့စီမှာစားထားတဲ့ resource မျိုးငတ်ပြတ်နေတဲ့လူမျိုးကအရက်မရှည်ဘူး။ဒါကြောင့်မို့အရက်ရှည်ချင်းရေကူးလို့ပြောပေမဲ့ရေကူးရုံနဲ့မပီးဘူးစားလဲစားရသေးတယ်။နော်။အားစီလဲတောက်ရသေးတယ်။အဲ့လိုမျိုးနေရှည်အောင်လုပ်လို့ရတယ်။ထိုက်တင်တဲ့လောက်တော့ရှည်ထားလိမ့်မယ်ပေါ့နော်။ပြောချင်တာဂျင်းကတော့ပုတဲ့အတွက်ကြောင့်မလို့သူကဟိုပြန်ဆွဲထားတာမျိုးတော့ဖြစ်မယ်ပုအောင်။ဒါပေမဲ့ environment ကအတင်းယုံထွက်ရင်ထိုက်တင်တဲ့လောက်တော့ရှည်လာလိမ့်မယ်နော်ဒီတိုင်းရောအဖေအမေကပို့လို့ငါလည်းပို့မှာပဲဆိုတဲ့စိတ်ကြီးနဲ့ဒီတိုင်းတော့မနေနဲ့အသက်နိုင်ဆုံးစူးစမ်းရင်ရှည်ပါတယ်နော်ထိုက်တင်တဲ့လောက်တော့ရှည်လာလိမ့်မယ်ရမယ်နော Oh, ကြည့်မယ်။ Some of the yoga practices are to do with your behavior, yeah, not what you look like. The yoga practices say are not your behavior and sign it, not what you look like. ရုပ်နဲ့မဆိုင်ဘူးเนาะ။ဒါပါတော့အောက်မှာ example ပြောပြထားတာတော့၃ခု။เนาะရှင်းပြတာ Gorilla ရဲ့ Elema ကအမျိုးသမီးတယောက်ရယ်အမျိုးသားတယောက်ပဲနော်အောက်မှာရှင်းပြလိုက်မယ် The gorilla can't speak words gorilla ရေစကားမပြောနိုင်နော် gorilla တွေကစကားမပြောနိုင် she doesn't have genes to build a brain and vocal cords ဘာလို့လဲဆိုတော့သူတို့စီမှာ genes မှာကနော် brain နဲ့ vocal cord vocal cords နဲ့ချိတ်ထားတာမျိုးမရှိနိုင်နော် brain နဲ့ vocal cords မရှိဘူးတဲ့နော်ဒါကြောင့်စကားမပြောနိုင်ရမလား။ Okay, cause အတန်ကျိုး that can produce speech.
no atan thout de vocal ka ma shi u Ruffalo and Brett do have these genes Ruffalo ne Brett ka lo ai gene shi de pyo chin da lu hnyaw ka lo zaga pyo nai de zaga pyo nai de shin na tu pyo da da ha genes effect genes effect ma gorilla ha ngwe kle kwa zaga ma pyo nai gorilla ne lo zaga twa tin pe lo ma ya au tin pe le tat ma no gorilla lu ne to to tu be mae zaga pyo lo ma ya au ဒါပေမဲ့ဒီဘက်ကအမျိုးသမီးနဲ့အမျိုးသားဖြစ်တဲ့ Ruffalo နဲ့ Brett ကတော့ gene စီပါတဲ့အတွက်ကြောင့်စကားပြောလို့ရတယ်။ဒါပေမဲ့ they can both speak စကားတော့ပြောနိုင်တယ်။ဒါပေမဲ့ပြောတဲ့စကားမတူဘူး။ဘာကြောင့်လဲ? environment ကွာလို့။အမျိုးသားတို့အခုဒီမှာဘာစကားပြောလဲ?မြန်မာစကားပြောတယ်ဟုတ်တယ်နော်။ UK ရောက်သွားတယ်။မြန်မာစကားလိုက်ပြောနေလို့ရမလား?မရတော့နားမလည်ဘူး။environment influence เนาะ environment ပြောင်းလဲသွားတယ်သူတို့ environment မှာတုံးတဲ့ဘာသာစကားကိုကိုယ်ကလိုက်ပြီးတော့တုံးနိုင်မှာရမယ်မဟုတ်ရင်ကိုပြောနေတာကိုဘယ်သူမှနားလဲမှာမဟုတ်အဲ့ဒါ environment အသက်ရောက်ဖို့เนาะ but ဆက်ကြည့်မယ်เนาะ they speak in different ways because they have grown in different environments ပြောတဲ့စကားမတူဘူးဘာလို့လဲဆိုတော့သူတို့မွေးဖွားတဲ့နေရာမတူလို့တဲ့ Ruffalo's family speak Spanish Ruffalo ရဲ့မိသားစုအလဲရအမျိုးသမီးရဲ့မိသားစုက Spanish စပိန်လို့ပြောတယ်Brad has grown in an English speaking family. Brad ကတော့အင်္ဂလိပ်လိုပြောတယ်မိသားစုကနေမွေးဖွားလာတာမလို့အင်္ဂလိပ်လိုပြောတယ်။ဒါဒါဒီပုံစံတို့ကပြောပြထားတာက genes နဲ့ environment ရဲ့သက်ရောက်မှုကိုပြောပြထားတယ်။ဘာလဲဆိုတော့ genes တာမပါလိုက်ဘလောက်တင်တင်မတတ်ဘူး။ရမနော်။ environment genes ပါလာတယ်ဆိုတော့မှ environments က influence လုပ်လို့ရမယ်။ရမ်းနော်တခေါက်ဖတ်တယ်ဂျင်းစံနဲ့ဖတ်လို့ပဲgenes and environments are we as we have things your genes are not the only reason for why you are your environments also have the big effects for example a child might inherit the genes to grow tall from his parents but if he just not that energy while he's a small child then he may not grow tall one of your parents are to do with your behavior not what you look like Gorillas cannot speak war. She does not have genes to be a brain and vocal. They can be both, but they speak different way because they have grown in different environments. When Jabra has grown up in our English speaking family. ဟုတ်ကနံပါတ်3ဘောဘူဖြစ်ပိုးလဲကွာဘူဖြစ်နော်ကလေးနှစ်ယောက်ကိုကြည့်ပြီးတော့ကောင်းလေးနှစ်ယောက်ကိုကြည့်ပြီးတော့ genes ကတက်ရောက်မှုဘာတွေရှိနေလဲね environment တက်ရောက်မှုဘာတွေရှိနေလဲဆိုတာဖြစ်ပြီးနော်ခဲတယ်နေဖြစ်နော်မသေးကြဘူး
Error number three. The twins in the photograph have identical genes. Oh my God, I don't know. I'm identical genes. Describe three features of the twins in the photograph that are caused by their genes. Your genes young pure day. Check the body simulator. Genes young. Eye color, hair color, and facial color. Eye color, hair color, hold on. Yare, jade up here, no? Eye color, yame, hair color, yame. Yo. Facial structure. Yare. No? Eye color, hair color, skin color. Jade up here, no? To do it, Number 4 environmental factors 3 ခု environment through Yoshin, Pawinji, and Tayo the Feta, don't go. No? Hairstyle. Hairstyle. Clothing and expression. Hairstyle, hairstyle, clothing, no? Engine, you want to die. You know? Expression. Expression, no? Hope. Ajayda, you know? Behavior, no? Zabin Steino Barusra, environment influence, you know. Mio Taura Mahudemra. Zabin Zain Dware. Velo Bolinia Biba own to Pure Ali. And environment bought the Yaya Bomb of G. Bioja Ali. Elio, no. Mio Honasia, example, big baby, AG Buddha, no. Mio Behaviale Elobe, no. Gendan and Yama, G. Twala, eh? Say Jan Lu Jampia Mabe. Environment influence. Erosion, page number 58. Page number 58. End of unit questions. End of unit questions 3.1 PY. What video? PMA. End of unit questions 3.1. End of unit question, people, no? 3.1.
3.1a ba phi tha le the chemical from which chromosome are made DNA DNA no the part of a cell in which chromosome are found nucleus part of a chromosome that determines one particular characteristics of an organism genes the passing on of genes from parents to their offspring inheritance no number e difference between organism belong to same species variation variation yeah DNA nucleus gene inheritance variation in 3.2 key swae khai ni de swae bi la bi wai la ho sia cha lu ri yo mi tan tesa si la tan tesa shi ba si 3.2 bi wai la bi ne yo si na swae ji me no case bi de lu ri ya 3.3 o set bi me go phat bi yo sin sa tha bo 3.2 swae me no a lo me ကို ID နဲ့ကိုဆွဲရမှာเนาะဟိုကီးစကဥမာဒီမှာပန်းပွင့်လေး၅ချောက်ပွင့်ရှိတယ်ပေါ့เนาะ၆ပွင့်မှာအမျိုးအစားအခွဲမဲ့သူက 1A 1B ကိုအိမ်စံပယ်အနေနဲ့ပေးလိုက်တယ် 1A 1B မှာ flower has 4 petals ပွင့်ပတ် 4 ခုရှိတယ်ဆိုရင်เนาะပွင့်ပတ် 4 ခုရှိတယ်ဆိုရင် lunaria ရတယ်เนาะ D ပေါ့ပွင့်ပတ် 4 ခုရှိရင် D ပွင့်ပတ် flower has more than 4 petals 4 ခုထပ်ပိုးတယ်ဆိုရင် go to number 2 4 ခုထပ်ပိုးသွားရေးဆို၄ခုကတစ်ခုပဲရှိအောင်เนาะ၄ခုထဲပို့ရင် go to number 2ဖြစ်သွားမယ်နေအဲ့မှာထပ်ပြီးတော့ဘယ်လိုမျိုးခွဲကျင်နေလဲဟိုကထပ်ပြီးတော့ခွဲအဲ့ဒါဘန်းပွင့်နေအကုန်လုံး6ပွင့်လုံးကိုအဖြေထွက်တဲ့ဒီခွဲရပါเนาะ
အဲ့တော့ကြည့်မယ်နော်ဒါဒါဆရာတော်ကခီးဆွဲပေးထားတာပေါ့ဆောင်းမမအဲ့လိုမျိုးပုံလေးတွေပေးပြီးဆွဲထိုင်နေဆွဲတယ်မကိုယ့်အဝူဆွဲကိုယ်ထင်တာရေးလိုက်ရုံပဲနော်နောက်ဆုံးအဖြေအကုန်လုံးထွက်သွားရင်ပြီးရောနော်အဲသူ့အိမ်မှာဆိုသူက hashtag ပတ်သက်ရှိတယ်မရှိဘူးပေါ့နော် hashtag ပတ်သက်ရှိတဲ့ဟာလေးပေါ့ hashtag ပတ်သက်ရှိလားမရှိလားကြည့်လိုက် hashtag ပတ်သက်ရှိတယ်ဆိုရင် go to tree guideline prominent ဖြစ်ရင် A guideline prominent မဖြစ်ရင် C နော်ကိုယ့်အကူဆွဲလို့ရတယ်နော်ဒါကိုလိုပြီးပြီလားရမနော်အဲအဲဒီပုံစံမျိုးလေးဒါပေမဲ့ဆရာတော့ဆရာဆိုရင်တော့ဒါပေမဲ့လည်းသူတိချေးကြီးဆွဲခိုင်းတော့မသိဘူးနော်ဆရာတော့ဟိုဆွဲခိုင်းဖို့တက်ဆိုင်ဆရာတော့ဟိုဆွဲတော့မဆွဲခိုင်းပါဘူးဖတ်ခိုင်းဖို့ပဲများတယ်နော်ဒါကိုကြီးပေးထားပုံဘယ်လိုပြောမလဲကြီးလေးပေးထားမယ်ဖတ်ပါနော်ဟိုဝတ်ပုတ်ထည့်ရဟာလိုမျိုးပေါ့ကနန်းပုံလေးနဲ့ဟာလိုမျိုးအဲ့လိုမျိုးပဲဟိုမေးမယ်ပေါ့နော်ဆွဲတော့မဆွဲခိုင်းတော့ပါတခြားဆွဲထားတာလေးတွေရှင်လဲပို့ပြီเนาะ main 3.3 main ကိုအကောက်တစ်ချက်ဖတ်ထားပြီ3.3ကကြောက်လဲမိပါမလားမသိတော့ပါအရင်ကြီးသူမိုင်းကြသွားလို့ဆောင်းမွေးအတွက်ပြောမြန်မပြောပါဘူးစာမွေးအတွက်ဘာမှမပြောဟုတ်ပါစာမွေးပွဲရာနေပြီစာမွေးအတွက်ပြောရအောင်မမေ့နေစာမွေးပွဲရာဟိုဟာတခြားဘာသာတွေအကုန်ဖြေလားชีสဖြေတယ်เนาะဖြေชหน่อยาอืมชาไม่ชีอ่ะเนี่ยพี่อ่ะมาเสียรู้ว่าตะนีลานี่ป่ะเนาะลาแม่ตะนีลานี่พี่อ่ะมั้ยอ๋อเบียนี่เบียชีเลยเนี่ยนี่เบเนี่ยตูเวยูนิตอ2๋อยูนิต2ตะคันเบเนาะโอ้โหขณะนี้เบไม่ยามาสรแล้วยูนิต2ตะคันเบ2ตะคันสรเตชะជីเกบ่เนาะ2ตะคันน่ะกว่าเตชะជីทายกูไฟแนลตัวก็3ตะคันแล้วเวเตชะเปลี่ยนជីอ่ะไอ้โหลสรเลยไฟแนลมาเบยอ่ะนี่เปลี่ยนซะป่ะมั้ยไม่ตีได้สรเลยไอ้โหล2ตะคันเนาะเตชะเปลี่ยนជីเกเนาะ3อ่ะแหละอายជីเสียไม่ရှိดีป่ะเต็นโนแล้วไม่ไปได้สรเลยเออ2โหเวเตชะជីเกเนาะบ้ามาတော့ไม่ย้วยไปတော့2เวជីเกเนาะနှက်ဆန်ငါးမှတ်ဖို့နော်ဟုတ်လားနှက်ဆန်ငါးမှတ်ဖို့ပဲမိကုံอ่ะလေတခြားပါတာတွေရောဘယ်နှမှတ်ဖို့ရေးဆက်လဲဒါကတော့မီနီတက်ဆိုတော့လေတေးသေးလေးပဲဆင်မယ်တော့ကြာဆင်တာ25ဆိုတော့လေဘယ်လောက်မှတော့မေးလို့ရမှာပေါ့နှက်ဆန်ငါးမှတ်ဖို့ကိုဘယ်နှမိနစ်ဖြေကြမလဲနိုင်ဝက်လောက်ဖြေတော့ပြီပေါ့နော်ဟုတ်စီရရတယ်อืมနိုင်ဝက်လောက်ပဲဖြေကျန်နေတဏ္ဍာရစားတဲ့
Yeah, homework at all. Any annual unit question here, number 3.3. What about that? Go make on pet, beat up, she gave up. He gets what I'm a machine, no machine, no? Yeah, I worry. Idea later, saying that. Who she do, yeah, little she. A whoop she might make on patty like that, no? Gigi. Pedro wants to breed strawberry plants to have larger fruits, no? Pedro are strawberry plants. A DG is strawberry, delay sighting. He chose five of his strongest strawberry plants and placed them in the same part of his garden. When they produce fruit, he collects the fruit and finds the main mass of the fruit from each plant. Main mass go plant A and main mass capital B, C, D, E. Number C, my Gigi. Which two plants should Pedro breed together? Baby, nothing or Pedro are to do. No? Side there. Dina E. Yam, no? I see the kind of time you like, no? 3.3 is C, A, P, R, D, A, E. Then I'll go up with the same racket, no? A, B, A, D, A, E, as in the racket. And says, Chen Yang 3.4 by says, is I yai. 3.4 by the area to the last. Or the area, you know, 3.3 over since I get, no? Now, but I got somewhere and I watch you, no? I ain't think I think me, my wife, she like me, no? We'll see ya. Be your, bye bye, no? Bye bye. Have a nice day.